မိရကြတော့ရုပ်ရှင်ကြည့်ရတာကိုဝါသနာပါတဲ့အထက်မှာအရန်ပါတာဆိုတော့ကိုနေတို့ကားရီဆိုလို့ရှိရင်လုံးဝမလွတ်တမ်း VCD DVD ဘာပဲထွက်ထွက်အကုန်လုံးအားပေးခဲ့တဲ့သူပေါ့နော်အခုတော့မိသားစုလေးလည်းရှိနေပြီဆိုတော့ကဲအေးချမ်းချမ်းဟိုဟို lifestyle လေးကိုမြင်တဲ့အတွက်ပေါ့နော်မိတော်အကိုတို့ကိုကြည့်ပြီးတော့အော်ငါလည်းဒီနေ့အိမ်တော်ကြာရင်ဒီလိုငင်းငင်းချမ်းချမ်းလေးဖြစ်ချင်တယ်ပေါ့အဲ့လိုလေးတောင်ဖြစ်သွားပါသေးတယ်ဟုတ်မေရကြတော့ကိုနေတိုးကြတော့အဲ့လိုပေါ့မေတို့အရင်တုန်းကငငယ်တုန်းကကြတော့ဒီ VCD DVD တွေခေတ်စားတဲ့အချိန်ဆိုတော့လေအဲ့တော့ကိုနေတိုးတို့ရဲ့ VCD DVD ခွေတွေကလည်းအများအားဒီ market နဲ့ကားတွေအများကြီးပါပဲမောက်ဝဲနဲ့ကားတွေအများကြီးပဲထွက်တော့မေရကြတော့ရုပ်ရှင်ကြည့်ရတာကိုဝါသနာပါတဲ့အထက်မှာအရန်ပါတာဆိုတော့ကိုကိုရိုင်းတရုတ်ဆောင်ဖြစ်ချင်တဲ့သူမို့လို့လားမသိဘူးမေကရုပ်ရှင်ကြည့်ရလို့ရှင်ရင်ဟိုစိတ်ကအရန်စိတ်ချမ်းသာတယ်လို့မျိုးအဲ့ချိန်လေးကကိုယ့်အတွက်အရန်လွတ်လပ်တယ်လို့မျိုးအဲ့လိုလေးခံစားရတယ်ဆိုတော့အဲ့လိုမျိုးဗလဲမနဲ့ဆိုလို့ရှိရင်အခွေဆိုင်နဲ့အိမ်ထဲကလည်းမျက်စောင်းတိုးလောက်ပဲကြာတော့တစ်ချိန်လုံးခွေဆိုင်မှာဘာအစ်စ်ထွက်ပြီလဲဘာဇလန်းအစ်စ်ထွက်ပြီလဲအဲ့မှာဘာကားပဲဖြစ်ဖြစ်ကြည့်တာပေါ့ဒါပေမဲ့အဓိကကတော့ကိုနေတိုးကားတွေပေါ့ကိုနေတိုးကားတွေဆိုလို့ရှိရင်လုံးဝမလွတ်တမ်း VCD DVD ဘာပဲထွက်ထွက်အကုန်လုံးအားပေးခဲ့တဲ့သူပေါ့နော်အခုနဲ့လည်းဒီခုနှစ်မိုင်မှာမေတို့မန်လေးက9မိုင်မှာအကိုလာရိုက်တဲ့ကားလေးမှာလည်းအမေကဒီ character လေးတစ်ခုကနေပြီးတော့လည်းပါဝင်ပြီးတော့အဖြစ်ထားပါတယ်ဟုတ်ဟုတ်ကိုနေတိုးနဲ့တွေ့တဲ့အချိန်မှာကျတော့ဟိုညီမတို့ကစုံစင်းတော့မပါလိုက်ဘူးပေါ့နော်စုံစင်းတော့မပါလိုက်ဘူးဆိုတော့ဒါပေမဲ့အကိုကိုတော့ shooting ထဲမှာတွေ့ခဲ့ရတယ်ဆိုတော့အကိုကအဲ့လိုပေါ့တခြားအမှုပညာရှင်တွေစီကကြားတယ်လို့ပဲအနေအေးတယ်သဘောကောင်းတယ်ဆိုရဲဟာလေးတွေကိုကြားဘူးတာပေါ့နော်ကိုအားပေးတဲ့မင်းသားကဘလို့အကျင့်လေးတွေရှိရဲဘလို့စိတ်ထားလေးရှိရဲဆိုတာကြတော့မေတို့ကဒီလိုပဲကိုလည်းပြိသက်တယောက်ဖြစ်တဲ့အတွက်ကိုသဘောကျတယ်ကိုအားပေးတယ်ဆိုလို့ရှင်လိုက်ပြီးစုံစမ်းတာပေါ့နော်အဲ့လိုမျိုးစုံစမ်းတော့အကိုအကြောင်းလေးတွေသိတဲ့အတိုင်းပဲတကယ်အပြင်မှာလဲအကိုကသူ့အလုပ်သူလုပ်တယ်ပြီးတော့သူ့အလုပ်ပေါ်မှာအဲ့လို focus ကတအားဆိုင်လုံးအားကြီးရဲပေါ့နော်ဟိုသူ့စင်းမဟုတ်ဘူးဆိုရင်တောင်မှသူများရိုက်နေတဲ့ဟာဆိုရင်တောင်သူက monitor မှာလာထိုင်ပြီးတော့ကြည့်ပြီးတော့သူများ script တွေကအစပေါ့နော်သူအဲ့လိုမျိုးတွေဟိုလိုက်ပြီးတော့အသေးစိတ်လုပ်တဲ့အတွက်အကိုကအောင်မြင်တယ်လို့ထင်ပါတယ်အခုတော့မိသားစုလေးလည်းရှိနေပြီဆိုတော့တာတာလေးရောပြီးတော့အကိုရဲ့ချစ်ရတဲ့အမျိုးသမီးရောအကိုရောတကယ်အေးချမ်းချမ်းဟိုဟို lifestyle လေးကိုမြင်တဲ့အတွက်ပေါ့နော်မိတော်ဟိုရုပ်တရက်အားကျသွားသေးတယ်ဩပေါ့တော့တနေ့ကိုလည်းဒီအိမ်တော်နေပါရီကြပြီးလို့ရှင်ရဲ့အကိုလိုအေးချမ်းချမ်းမိသားစုဘဝလေးပိုင်ဆိုင်နိုင်ဖို့အတွက်တော့စူးစမ်းရအောင်ပဲပေါ့မိတို့တွေကအခုကအလုပ်ကိုစူးစမ်းနေရတဲ့အချိန်ဆိုတော့ဒီအချစ်ရေးနဲ့အိမ်တော်ရေးအပိုင်းနေကြတော့လေကံကောင်းမှမလားကိုလည်းဘလို့လူတွေနဲ့ပူးစားပါမလဲပေါ့အဲ့ဒါတွေကတော့အကိုတို့ကိုကြည့်ပြီးတော့အော်ငါလည်းဒီနေ့အိမ်တော်ကြာရင်ဒီလိုငင်းငင်းချမ်းချမ်းလေးဖြစ်ချင်တယ်ပေါ့အဲ့လိုလေးတောင်ဖြစ်သွားပါသေးတယ်ဟုတ်လာကြိုက်တဲ့ကောင်လေးတွေကများတော့များပါတယ်ဟိုဒါပေမဲ့လည်းသိရမလားမိရကြတော့လေဟိုအချင်းနဲ့ပတ်သက်ပြီးတော့ဟိုအထိနာသွားတဲ့ဂဲမန်နဲ့စာတငယ်လေးဖြစ်သွားတာပေါ့နော်ဆိုတော့အဲ့လိုချစ်တယ်လို့ပြောတယ်ဆိုရင်လည်းတိတ်ပြီးတော့မယုံရဲတော့တာပေါ့နော်မေကချစ်ပြီဆိုလဲချစ်ရှင်လဲချစ်ပလိုက်မှာပေါ့နော်အဲ့တော့အခုမချစ်သေးဘူးဆိုပြီးတော့တကယ်တော့နှလုံးသားတကားကိုပလတ်စတစ်တော့လေးနဲ့ခတ်ထားတာတကယ်တော့တော့ခတ်ထားရလို့လူတွေကထင်တာမဟုတ်ပါဘူးပလတ်စတစ်တော့လေးတကယ်တော့အယုတ်လေးပေါ့နော်ဟို Facebook မှာတက်နေတဲ့ဟာလေးလို့ပဲနှလုံးသားတကားကိုတော့ခတ်ထားရဆိုတာတကယ်တော့ပလတ်စတစ်တော့လေးခတ်ထားတာပါအဲ့တော့ကိုဖွင့်ကျင်တဲ့အချိန်ကျရင်လဲအဲ့လိုတွန်းဖွင့်လိုက်လဲရတယ်ပေါ့နော်ဒါပေမဲ့ခဏပိတ်ချင်အောင်စောင့်ထားတာပေါ့အဲအဲ့လိုလေးပါဒီနေ့ပေါ့နော်မိရဒီအတ္တရောင်အချစ်ဆိုရဲဇလန်းတွဲလေးကိုဒီရန်ကုန်မြို့ကြိုက်ကစံဖျားမှာကြော်ဝဲပေးတာပေါ့အတ္တရောင်အချစ်ထဲမှာကြတော့မိရများသောအားဖြင့်ဒီမိတို့ရိုက်ခဲ့သမျှကားတွေအကုန်လုံးနှီးပါမှာမိရဒီဘယ်လိုပြောရမလဲလူကောင်းကရိုက်တာလေးတီတီငိမ့်ငိမ့်အေးအေးဆေးဆေးပြီးရင်ချစ်သူအရန်ချစ်တတ်တဲ့အလျှော်ပေးတတ်တဲ့အရှုံးနဲ့ရင်ဆိုင်ရတဲ့ကရိုက်တာပေါ့နော်အဲ့လိုမျိုးကရိုက်တာကိုရိုက်ခဲ့တယ်ဒါပေမဲ့ဒီကားမှာထူးခြားတာကြတော့မိရလုံးဝလိုချင်တဲ့အချစ်ကိုမရရအောင်ယူတဲ့အရန်စိုးသွမ်းတဲ့ကရိုက်တာတစ်ခုကိုပုံဖော်ရမှာဖြစ်တဲ့အတွက်ပေါ့နော်ဒီကရိုက်တာကိုစပြီးတော့ဖက်ကရက်ကလည်းရင်ခုန်စိတ်လှုပ်ရှားတယ်ပြီးတော့ဒီကရိုက်တာနဲ့ပတ်သက်ပြီးတော့မိကိုရွေးချယ်ပေးတဲ့ရွှေနေဒီရွှေရလူကြီးမင်းနေနဲ့ဒီတာဝန်ရှိတဲ့သူတွေအကုန်လုံးကိုလည်းကျေးဇူးတင်ပါတယ်ဒီပေးထားတဲ့ကရိုက်တာလေးကတခါမှမလုပ်ဘူးတဲ့ villain character လေးဖြစ်တဲ့အတွက်တော့အများကြီးစူးစမ်းရမှာပေါ့နော်မိအများကြီးလည်းစူးစမ်းမှာပါဟုတ်မေယာဟိုးရင်ကရက်ကရင်တိခဲ့ကြတာကြတော့မျက်နှာကမင်းမျက်နှာကကြတော့နည်းနည်းမြန်မာဆန်နဲ့မျက်နှာဘက်ကိုပေါက်တယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဟို
သိပ်ပြီးတော့ villain လောက်လို့မလိုက်လောက်ဘူးဆိုတော့အနေနဲ့ပဲအဲ့လို villain character တွေအပယ်ချခံရတာများခဲ့တာဆိုတော့လေဒီမှာတော့ဒီကိုရမ်းလို့ခြင်းနေတဲ့ရမ်းလို့ပြခြင်းနေတဲ့ character ကိုကိုယုံယုံကြည်ကြည်နဲ့ပေးတဲ့အတွက်ရမ်းပျော်တယ်ပြီးတော့ဒီ character အတွက်လည်းမေခန္ဓာကိုယ် body weight တွေကအစာပေါ်မေကဂျင်လဲသွားဖို့အဆင်မပြေတဲ့လူအချိန်မပေးနိုင်တဲ့လူဖြစ်တဲ့အတွက်ဟိုအစာဖြတ်ပြီးတော့အဲ့လို body weight ချထားပါတယ်လို့ဟုတ်ဟုတ်ဟုတ်အဓိကကတော့မေကလေအဲ့လိုအချိန်ပေးပြီးတော့မလုံနိုင်တဲ့လူဖြစ်တဲ့အတွက်မေကကြာ fasting ကိုပို့ပြီးတော့အားတန်တာပေါ့နော်အဲ့လိုအစာကို36နာရီဟိုအငတ်ခံလိုက်တာပေါ့36နာရီအငတ်ခံတဲ့နီးစနစ်နဲ့မေကအဲချလိုက်တော့တပတ်အတွင်းမှာပဲမေက70ပေါင်ကျသွားတယ်ပေါ့အဲ့တော့တပတ်အတွင်းမှာပဲ70ပေါင်ကျအောင်လို့ fasting နဲ့ပဲလုပ်လိုက်တာပါအဲ့နောက်ပိုင်းတော့ပုံမှန်မနက်ဆိုလို့ရှိရင်နံပြားကိုလက်ဖက်လည်းမစားဘူးပဲတွေအဲဒီဘယ်လိုပြောအာလူးတွေလည်းမစားဘဲနဲ့နံပြားအလွတ်ပဲပေါ့နော်နံပြားအလွတ်ကိုစားတယ်နေ့လည်စားကတော့ထမင်းကိုပုံမှန်စားနေကြတဲ့ရှော့ပြီးတော့စားတယ်ညစာကိုတော့ကြက်ဥပဲစားတာပေါ့အဲအဲ့လိုချခဲ့တာပါဟုတ်ကိုအရန်လှုပ်ချင်တဲ့ character ဖြစ်တဲ့အတွက်အဲ့လိုအရန်စူးစမ်းမယ်ပေါ့နော်အဲအများကြီးစူးစမ်းမယ်ပြီးရင်အခုဆိုရင်အိမ်မှာဆိုလဲအဲ့လိုမှန်ရှိမှာပေါ့နော်အဲ့လိုဘယ်လိုပြောမလဲအဲ့လို villain character တွေ villain မှုတွေထည့်နေတာပေါ့အခုတော့ပြင်တော့ပြင်ဆင်နေပါတယ်လို့ဟုတ်မေကိုရိုင်းလည်းစိတ်လှုပ်ရှားရတဲ့ character လေးမို့လို့အကောင်းဆုံးဖြစ်အောင်စူးစမ်းမှာပါနေရတော့ဒီလိုအခွင့်အရေးမျိုးတွေရကျင်ခဲ့တာတော့ကြာပြီအမေတို့စူးစမ်းခဲ့ရတဲ့အချိန်တိုင်းဒါတွေကလည်းတော်တော်လေးကြာပြီပေါ့နော်ဆိုတော့ဒီမန္တလေးလိုမျိုးဒါအနုပညာနဲ့ဝေးတဲ့နေရာကနေစူးစမ်းနေရတဲ့သူဖြစ်တဲ့အတွက်တော့ဒီလိုမျိုးကားတွေရိုက်ဖို့ဒီလိုဇလန်းတွဲတွေမှာဒီလိုအကိုတွေနဲ့တွဲဖက်ပြီးတော့ကိုကအဲ့လိုတွဲရရဖို့ဆိုတာတကယ်မတ်ခဲ့ရတဲ့အိမ်မက်လေးတစ်ခုပါဒီနေ့ကအမေရဲ့အိမ်မက်ထဲကတပိုင်းတစလေးကြည့်ရတဲ့နေပေါ့နော်မိရဲ့အိမ်မက်လေးတစ်ခုအကောင့်ထဲပေါ်တဲ့နေဖြစ်တဲ့အတွက်မိအရန်လဲပျော်တယ်အရန်လဲစိတ်လှုပ်ရှားတယ်ပြီးတော့ဒီလိုမျိုးအခွင့်အရေးအများကြီးရဖို့အတွက်လဲပေါ့နော်မိရဲ့အရင်ပုံစံမျိုးထားခဲ့ပြီးတော့ဒီပုံမကောင်းမွန်တဲ့မိသူထွန်းဖြစ်အောင်လို့မိအများကြီးလဲတင်ယူနေတယ်ပြီးတော့မိတို့ရဲ့အတ္တရောင်အချစ်ဆိုတဲ့စီရီလေးထွက်လာတဲ့အချိန်ကြလို့ရှိရင်လဲတခဲနဲ့အားပေးကြဖို့အတွက်မိကတောင်းဆိုချင်ပါရဲ့ရှင်မိကိုချစ်ပေးကြတဲ့သူတယောက်ချင်းစီတိုင်းကျမ်းမာချမ်းသာပါစေလို့ဆုတောင်းပေးပါတယ်ကျေးဇူးများကြီးတင်ပါတယ်